Ecco lì che mi ha no? Ti auto tu ci è? Ti auto tu a? Sono più allo plan. Sono ora. Ne ma lui ha come ti devo tenere. Sono ora già un però non ti legge la tua. Ma lì sono ora già. E non ti ha più di uomo, ma lo ha qua. ไม่รู้ว่ามีอะไรก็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 ไม่รู้ว่ามีอะไรก
အဲပြီးတာတော့တကယ်တမ်းပြီးတာကောင်မလေးကတော့ပြီးတာဒါပေမဲ့အဲအခုရဲ့ကောင်မလေးကဆုံးသွားတဲ့အချိန်မှာအခုကိုတဲ့မတည်ခင်တော့တငယ်ချင်းတွေပြောဘူးလေတဲ့အခုကိုနိုင်လေးအရန်ပြေးချင်တယ်ဆိုပြီးတော့ပြောဘူးလေတဲ့ညီမညီမလေးကားပေါ်မှာဟိုဘယ်လိုမှန်းဒီစာဖတ်ပြီးရဲ့အချိန်မှာတကယ်မကောင်းပါတော့ဟိုငိုပြီးတော့လာဖို့ရအောင်လို့လေမကောင်းဆိုတော့ဟိုအတင်းပြီးတော့ပြုံးလာပါဦးကဲဆိုတော့အဲအခုရဲ့ sorry ပါကွယ်ညီမငိုရင်အခုပုံငုံမယ်လားကြည့်ရအဲ့ကြောင့်ညီမအတင်းလာပါတော့အတင်းလာရင်မလည်းမရဘူးကိုကွယ် sorry ပါတော့မိလာပေးရတဲ့ဟာပေါ့နော်အဓိကအကြောင်းအရာကျတော့အဖို့ကိုတဲ့ကမလေးကသူဆုံးမခင်မှာနိုင်လေးပေးခြင်းတယ်လို့ပြောခုရဲ့တဲ့ဆိုနိုင်လေးပေးခြင်းတယ်လို့ပြောခုဆိုသူမပေးလိုက်နိုင်ပေမဲ့သူပြောခုတဲ့အတွက်ဒါကမလေးကတငယ်ချင်းကနေပြီးဒါညီမတို့ရိုးသားပြောပါပေါ့နော်တငယ်ချင်းကတော့ပြောခိုင်းတယ်တငယ်ချင်းကတော့ပြောခိုင်းတယ်ကမလေးပဲပေးတာဆိုပြီးပြောခိုင်းတယ်ဒါပေမဲ့ညီမတို့ကတော့ဒါပုံမှန်နေလေးပေါ့နော်ဆိုအခုရဲ့ကမလေးတငယ်ချင်းကနေပြီးသူတငယ်ချင်းမပေးလိုက်နိုင်တဲ့ဆန္ဒလေးကခြေစည်းပေးတာပေါ့နော်ဆိုသူတငယ်ချင်းအရင်ပေးချင်နေတဲ့ surprise gift ကိုကိုတက်ဂျာထဲကခြေစည်းပေးတာပေါ့နော်ဆိုတော့ပြောရတယ်ဟာလားသူတငယ်ချင်းကကျွန်တော်ပြီးတယ်အရင်လည်းသူတော့အရင်ခင်မှာပဲနော်ဆိုတငယ်ချင်းမလုတ်ပေးနိုင်တဲ့မလုတ်ပေးနိုင်သွားတဲ့ဆန္ဒတစ်ခုပေါ့နော်သူ့ဘက်ကနေပြီးတော့လုတ်ပေးတာပေါ့နော်ဒါကသူမွေးတယ်ဆိုတော့ဒီကိတ်လေးကိုပေါ့နော်ပြောရှင်ရှင်လေးခွဲပေးစေချင်ပါတယ်တဲ့ဟုတ်ဆိုအမဟာလီကတော့အကွယ်အကိုရဲ့ဆုံးရှုံးမှုအတွက်စိတ်မကောင်းပါဘူးလီလီလေးလဲကောက်ရပုံပွားရောက်နေပါပြီပြောပြောရှင်ရှင်နဲ့ရှေ့ဆက်ပါဟိုပုံမှန်ချစ်သူတန်းကဘာလို့မှတော့မကြခင်နဲ့မကြခဲ့ပေမဲ့အရှိမလဲခင်လာခဲ့တဲ့ဟာရှိရလေနော်ဆိုဟိုကောင်မလေးကြားမှန်တယ်လို့ပဲသတ်မှတ်ပြီးတော့အခုကောင်မလေးကိုဒီကနေစကားလေးပြောပြပါဦးကွယ်ကျွန်တော်ကမနက်ကပြောရပါမှတော့မရှိတော့ဘူး။ဟုတ်ပါဘူး။ဒါပြောလို့ပြောမှလည်းမသိတော့ဘူး။သူလောရဲ့ surprise ကသူလောရတာအဲ့သူစုံးမဲ့လို့မကြောက်ဟိုမတင်တော့ဗျာ။သူအဲ့ဒီနေရာမှာသူပြန်လာမယ်လို့ထင်တာလား။အဲ့ဒီအပတ်မှာသူပြန်လာတော့မယ်လို့ထင်တာ။ဒါပေမဲ့ကိုကသူတလားလားရှိစိတ်ုံတက်နေရတာသိတယ်။ဟုတ်။သိတဲ့ဟာကိုအားနဲ့ကျွန်တော်ကလည်းဟိုတပည့်လည်းစိတ်ကလေးလာတော့ဟိုလာတိုင်းလည်းအဲ့လိုပုံမှန်လည်းစေးရပါတယ်တွင်းနေရတယ်လည်းရှိတယ်ဗျအဲ့ဒါနဲ့နောက်ပိုင်းလည်းကြောင်းအမားလို့အခုသူတငယ်ချင်းပေါ့ကြီးကြီးကိုဘာကြီးကြီးတို့ချက်တော့မေးပေးပါဦးလို့တတင်းလေးဘလို့ဟိုကဖြစ်တယ်ပေါ့လို့အဲ့ဒါနဲ့ကျွန်တော်ကမေးလည်းမေးရောကျွန်တော်ဟိုအဲ့သူတငယ်ချင်းကအမ်ဘူလန့်နဲ့တင်သွားတဲ့ပုံတန်းပြပြီးဖိုင်တဲ့အားလို့ထပ်ပြီးစေုံထပ်တင်လာအာနောက်ဆုံးတွေ့လိုက်ရပါဘောနောက်ဆုံးတွေ့လိုက်ရပါဘောကျွန်တော်လည်းအဲသူကားပေါ်တော့ဒါသူပုံတော့မတွေ့လိုက်ဘောနော်အဲနဲ့ပြီးလက်ပြီးတော့ပြန်ကြားတဲ့တဲ့ကဆုံးသွားပြီရဲ့ဟာမဖြစ်နိုင်ဘူးကျွန်တော်မရောဘူးဆိုကျွန်တော်လည်းသူကအမှားကြီးမှအမှားကြီးမှသူအမှားမလေးလိုက်ဘာတိတ်မကြားဘူးအာနဲ့သူအမှားကောက်ပြီလို့အာနဲ့သူကလည်းတိအမှားကြီးရတယ်ပြေးပါတယ်ပြေးပြတကယ်မယုံတာအာနဲ့ကျွန်တော်ตัวอดุบาไอ้โหมาฉะได้ปုံนี่ปะอ่ะบ่ไม่เข้าใจ
ခေါင်းမမြင်ကြလူမျက်နှာမမြင်ကျွန်တော်ဘယ်ယုံနိုင်မှာလဲကျွန်တော်စရဲထင်တာဘာဖြစ်လဲ तू ကပြန်လာတော့မမြင်ပါဘူးပြန်လာတော့မပြောတာဗျာအဲ့ဒီကြားတဲ့တည်းကပြန်မလာဘဲနဲ့ဘယ်တော့မှမတွေ့နိုင်ဘူးပြန်မလာရင်းမျိုးနဲ့ပြန်လာတော့ကိုကုတ်ကမြုံနေတယ်တကယ်ဟိုအခုလေဟိုဒါရှင်းသွားရင်မတိကြီးရတယ်ဒါကျွန်တော်လို့တော့ဝတ်ထားတယ်ဟာကျင်းလက်တယ်မှာသူ့လေဆိုသူအနေနဲ့ကကြတော့လေဒီသူတငယ်ချင်းအရန်ပေးခြင်းဟုတ်တယ်ဒါပဲကျွန်တော်ထင်ခဲ့တာလိုက်လေတစ်လုံးလားအဲ့ဒါလေကျွန်တော်တောင်းတာပေါ့ဒီနေ့အဲ့ဒီပြန်လာလို့ရှင်လို့ရှင်စင်တူလေးအမတ်တရားဖြစ်အောင်တစ်ခုခုပဲဝယ်ခဲ့အများနဲ့နှစ်ယောက်သားတူတူဟိုစင်တူဖြစ်မဲ့ဟာဟိုမျိုးသွားမဲ့ဟာအဲ့လိုမျိုးပေါ့အများနဲ့ကိုနဲ့မကွာရှိမဲ့ဟာလေးဆိုဝယ်ခဲ့ဒါလေးပဲပြောတာကျွန်တော်မွေးနေ့တဲ့လက်ဆောင်ဆိုပြီးကျွန်တော်မပြောဘူးမပြောပဲနဲ့အားနဲ့နိုင်လက်ဆောင်ပေးမယ်လို့လည်းမထင်ဘူးသူပြန်လာတော့မှပဲအော်သူ့ဘာသူလူဝဲလာမယ်ပါဗျာတခုခုပဲအဲ့လိုမျိုးပဲကျွန်တော်ထင်ခဲ့တာပြီးတော့နိုင်လိုပဲနဲ့ကျန်တဲ့ဘာမှပတ်ကအဲ့ကျန်တဲ့ဟာကျွန်တော်မလို့ဘူးသူပြန်လာဖို့ပဲရေးကြည့်တာဒီကဘယ်လိုလဲသူဒီဟာလေးနဲ့လည်းအခုသူ့အတွက်ကောင်းမွန်ရာလေးတခုခုလုပ်ပေးမယ်လို့တော့ကျွန်တော်တို့ကယုံကြည်ပါတယ်ဆိုအမလေးသူရက်လက်တော့လည်းကျွန်တော်ဖုန်းကြောင်းမှာတင်ငန်းလေးပါတွက်ခဲ့ပြီးလိုက်တယ်။ဟုတ်ကဲ့အခုရေဆုံးရှုံးမှုကတကယ်တမ်းပြောရလို့ရှိရင်တော့တကယ်ရှင်နဲ့ခံစားပြီးချစ်ခဲ့တာဖြစ်တဲ့အတွက်အစားထိုးလို့မရဘူးလေနော်။အဲ့တော့ညီမတို့ကတော့ဘေးလူအနေနဲ့အခုရခံစားချက်ကိုနားလဲပါတယ်ဆိုပြီးတော့ကိုချင်းစားပါတယ်ဆိုပြီးတော့မပြောရဘူးကိုတကယ်တမ်းကာယကရှင်ကိုယ်တိုင်ခံစားရတာဘေးကဘယ်သူမှမခံစားရဘူးလေနော်။ဆိုတော့ဒါလည်းကျွန်တော်ဟိုဟို Facebook လို့တောင်းလို့မှာပဲမြင်ငယ်ဦးอ่ะပဲတည်ရင်လည်းပုံပေါ်မှာလေးကင်ဆာဖြစ်နေရပြည့်ပြည့်ဆုံးသွားကိုကိုလည်းခံစားမယ်လို့ထင်လည်းမထင်ဘူးဆိုတော့ဒီကောင်မလေးနဲ့စပြီးတွေ့ပြီးတော့လက်တွဲခဲ့တဲ့အချိန်မှာကောင်မလေးရှင်မှာဒီယောဂါရှိလို့ဆိုတာသိလားကိုသိတယ်နော်ပထမတစ်ခုကသူကအုံနောက်အမိဘရောင်းလာလက်ပြီးတော့အုံနောက်အမိဘရောင်းလာဟာခေါင်းနဲ့မြင်ရကြတော့အားဒိနေတိမဆောင်လည်းဒိနေမှာတွေ့တာကိုမဆောင်လေကိုပါအဲအေးစီစီလေးအရင်မဆောင်လို့ဆော့ကြည့်လို့ဆော့တပွင့်နဲ့မဆော့ပြီးလို့ရှိနေ။ဟိုစိတ်အားသာပြေအောင်တော့ပဲဆော့ပေါ့။ပြီးလဲပြီးတော့နောက်ပိုင်းကျတော့အဲ့ဒီဟာပျောက်လဲပျောက်ပေါ့။ခဏဆေးပိုင်တော့ပျောက်သွားသေးတယ်။အဲ့ဒီကြောက်ရဟိုပြင်းနှစ်ပေါက်နေပြီးလဲစပိုက်စီမဆားတာကြာပြီးလဲ။အဲ့လဲသူ့ကိုမေးမှစားစီကပြင်းဆားတော့ဆား။ဟုတ်။အဆားလဲဆားနောက်နေ့လဲကြာကြာပိုင်းလေရအောင်ပြောပြီးတော့လူကိုယ်ကအနာရှိပါပြီပါလေဦးထဲမှာအဲ့ဒါနဲ့အဲ့ရနေပြီတော့ဟိုအပူပေးလိုက်လို့ဆိုတော့ပေါ့နော်ဟိုဦးကဆိုပါတယ်ဆိုပါတယ်အဲ့ကျတော့ပြတော့ level 2လောက်မှသူဟိုကုလို့ရတော့ကုတယ်သူသူရဲ့ဟိုဟိုဘက်ကအမားတွေကလည်းကုလေးပါတယ်ကုပြီးတော့အဲ့နဲ့ဟိုလူပြောမယ်ကိစ္စဆေးတုံးကတွင်းလာတယ်ပေါ့တုံးကတွင်းပြန်လာတော့မှပဲထင်တာဒီလိုပြောဆင်းရောင်ပြန်ဆင်းလာတယ်ဆင်းပြီးနှစ်ရက်သုံးရက်မြောက်လေကြောက်အသက်ရှူမောပဲကျွန်တော်တို့နောက်ဆုံးစကားပြောကြတာဟောအောင်ဆိုပြီးတော့ဆင်းကိုပြန်တက်လိုက်ရတယ်မသိဘူးအဒီတိုင်းပဲဗောဒီတိုင်းပဲဟိုသူကပုံမှန်အဲ့လိုတက်နေကြဆိုတော့လေအေးဗောလို့မပြန်လာရှင်တော့ဟိုဒီမှာဒီအဆက်တော်ဝင်လို့ပါပါလေဒီပြန်ပြပဲပြီးတော့တက်ပြပေးမယ်ဗောအဲ့လိုမျိုးပဲလုပ်ခဲ့တာကျွန်တော်ဒီပြန်လာရှင်ဘယ်မှမတားနဲ့ငါ့အိမ်မှာပဲငါမိသားတွေလည်းငါပြောပြီးွားပြီးအော်လို့ညာဟိုဒီအော်လို့စီစဉ်ပြီးတော့မှအဲ့လိုမျိုးကြီးဘုံနိုင်နေပြီးတော့ဒီမှာတော့မတွေ့လိုက်ရပဲနဲ့အဲ့လိုကြီးထွက်ပါသွားပြီးတော့ဒီလောက်ကြီးလေဘေးထူလိုက်ရတဲ့တော့လေကျွန်တော်တော့ဘာမှမချင်ဘူးဒါတော်တော်အခုတမိုးထားပြီးရီမန်းခဲ့လို့ရီရွယ်ချက်ရှိခဲ့လို့ဒါတငယ်ချင်းကလည်းဘလို့မှ तू မလုပ်ပေးရမနေနိုင်ဖြစ်လို့အခုလုပ်လိုက်တာနော်တငယ်ချင်းကလည်းအရန်ချစ်ဖို့ကောင်းသူ့ဘောလည်းအရန်ချစ်တာဟိုငယ်လေးတွေကပေါင်းလာကြတယ်အခုဆိုရင်ကျွန်တော်ဒီတိုင်းသူနဲ့သူ့လွမ်းလွမ်းလာသူ့တငယ်ချင်းအဲ့အခုလုပ်ပေးလိုက်တဲ့အမနဲ့ရှင်သွားဖွင့်ရတာပေါ့အဲ့အမကအဲ့အမလည်းဟိုကျေးဇူးရှိပါကျွန်တော်ကတော့ကျွန်တော်မေးတိုင်းကျွန်တော်ပြောတိုင်းဟိုမင်းကြီးပြန်ဖြေပေးတယ်အဲ့လိုမျိုးပြန်လာရင်တအားပြိုတော့မှာနော်တော့ဆောင်းတော့ပြောရပါအမလို့ရှိအောင်မှာကျွန်တော်ဒီလောက်ထိလုပ်ပေးလိုက်မယ်လို့လည်းမချင်ဘူးတကယ် surprise တိုက်တယ်ဩ surprise တိုက်မယ်ဆိုတာအမကတော့ပြောတယ်ကျွန်တော်ပြောရှင်းကျွန်တော်သူ surprise တိုက်မယ်ဟာကိုသူကကချင်ရနေပြီးတော့မှကချင်ရော FPC ရင်ရောက်ခါရောက်ပြီးတော့မှဒီမြို့မှာဟိုကျွန်တော်ထဲတယ်ဟိုရန်ကုန်ပြန်ဖို့ဟိုအဲ့ကချင်မှာယူတာကျွန်တော်သူ့အတွက်နဲ့ကျွန်တော်လာရင်ကျွန်တော်သူနေခဲ့တဲ့နေရာတွေလိုက်ကြည့်ခြင်းနဲ့
အဲ့လိုမျိုးလေးဖန်နာတာဒီလိုမျိုးကြီးဟာပြုံးနေတယ်ဘာလို့တနေ့တော့တောင်းမှာမလားအဲ့ဒီရောသူရှိခဲ့တဲ့နေရာလေးကိုရအောင်ကြောင်းကြောင်းအခုဘလားတော့စိတ်ညစ်နေဆိုမနေ့ကနေတယ် Facebook Messenger ကိုဖြတ်ပလိုက်တော့မတုံးရင်တော့ဟုတ်ပြီနောက်ဆုံးငါကိုပဲခံတာဆိုတော့သူနဲ့သူ့ကိုတွဲတင်ထားတဲ့ဟာတွေကိုလည်းကျွန်တော်အကုန်လုံးဟိုကလုပ်ပြီးတော့ဟို relationship တစ်ခုပဲချိန်ထားလိုက်တော့တယ် Facebook မှာဒီနေ့အတီးဆိုတော့ဒါပဲဟိုနောက်ပိုင်းလည်းကိုယ့်ဟိုတယောက်တည်းပဲဖြတ်သန်းတော့ဗျာညီမတို့ကတော့တခြားတော့မစတောင်းလို့ကျင်ပါဘူးဟိုအကူဘွားကိုအေဂျင်တန်းနဲ့ဟိုမမေ့နိုင်တာမှပဲအကူဘွားလေးအေဂျင်ပြီးတော့ကျော်ရှင်စရာလေးတွေရမ်းရမ်းကတွေ့ပါသေးလို့ပဲစတောင်းပေးပါဒါဆိုဒီတစ်ယောက်ကအရင်တစ်ဘွားလုံးစိတ်ညစ်နေရမယ်ဆိုရင်ကျတော့လည်းအဆင်မပြေဘူးเนาะဒါကြောင့်မလို့အကူပျော်စရာလေးတွေတော့ရှာဖွေတွေ့ရှိပါသေးလို့เนาะအကူအတွက်ပေါ့เนาะဒီကမာလေးတယောက်နောက်ထပ်ချစ်သူတယောက်အစားမထိုးနိုင်တော့မှပဲအခုဘဝမှာခဏတာလေးပျော်ရွှင်မှုပဲဖြစ်ဖြစ်အခုစားထိုးနိုင်ကြရလို့တွေ့ပါစေလို့တောင်းပန်ပါရဲ့အခုစားထိုးရမရဘူးမရဘူးဆိုတော့တည်ရဲ့ဆိုအဲ့ဒီသုံးချုံမှုကလေးဒါမှကိုချင်းစားရလို့တော့မပြောချင်ဘူးဒါဆိုဟိုကိုချင်းစားတယ်ဟိုကမလုံးဝနားလေတယ်ဒီခံစားချက်ကြီးကလုံးဝကိုကထက်တူခံစားရတယ်ဆိုတာကြီးအဲ့ဒါတကယ်ကမဟုတ်ဘူးလေဘေးလူကကြောင့်အကိုကတရားရံငုံခံစားရတယ်ဆိုဘေးလူအနေနဲ့ကဟိုအကိုလောက်လိုက်ခံစားရတယ်မှာပဲ50ရာခိုင်နှုန်းလောက်ပဲပေးခံစားနိုင်မှာအကိုလောက်ကြီးအပြည့်အဝကြီးခံစားရတယ်ဆိုတာကြီးကကြောင့်အကိုကပိုခံစားရတဲ့လူတွေနော်ဆိုတော့အဲ့ဒီတော့ server လေးတကောင်မှနေမြင်ဘူးလားမြင်ဘူးအဲ့မှာမြင်မှာစစ်စရာလေးသူအကြည့်ပုံတော့ပုံအကျုံးတော့ပုံဒီမှာတော့ဘယ်လိုလဲအဲ့ဒီ file အဲ့မှာကြည့်ရနေရကျွန်တော်ပြဟုတ်ဒါလည်းဟောသူက file ပါနေတာသူရဲ့အားလို့အဲ့ဒါ screenshot ရိုက်ပြီးတော့ဖြည့်တော့ဖြည့်ဟုတ်အပြင်မှာလည်းလုံးဝမတွေ့လိုက်ရအောင်နော်လုံးဝစစ်စရာလေးဆိုရယ်ကိုနေဘူးကြီးလာပို့ပါကြအရင်ဆုံးဘယ်လိုဝေးလာပို့ရပို့တော့အဲ့ကျွန်တော်လုံးဝမရှုံနိုင်26နှစ်ပဲရှိသေးတယ်လုံးဝ26နှစ်ပဲရှိသေးတယ်26နှစ်ဆိုတော့တော်တော်ငယ်လုံးတယ်ကိုနော်ဒီတရားတက်ဆိုတော်တော်ငြိမ်းတယ်။ဒီလည်းပုံပို့ရောပြီးတော့တရားပို့တယ်။အဲ့ပုံသုံးပုံပို့တယ်။ပို့တော့ကျွန်တော်ရုံမမယုံ။ယုံနိုင်အောင်။နောက်ဆုံးသူစီးရုံသွားတော့မယ်ဆိုတဲ့ဟာကနောက်ဆုံးပြောပေးတာကျွန်တော်စပိန်စီးရယ်ကျွန်တော်။ဒါလေးပြလိုက်မယ်နော်။ဟုတ်ကဲ့။ဒါနောက်ဆုံးအစပိန်စီးနေတယ်အဒီယန်ဖမ်းမှာဒီယန်ဖမ်းရောက်တဲ့ချိန်မှာသူစီးရုံသွားတယ်ဖုန်းခေါ်ပြီးငါ့ကိုအလေးမနိုင်တိတ်ချင်တော့ငါ့ဟိုလေအမငယ်တိတ်ချင်ဘူးလေပြန်လာခဲ့တော့အားမဖြစ်ဘူးပေါ့။အဲ့တော့ဒါဆိုရင်တော့ကျွန်တော်တို့ဒါအကိုနဲ့သူရဲ့ပထမအဦးဆုံးနဲ့နောက်ဆုံးအမှတ်တရလေးနေနဲ့ဒီဗီဒီယိုဖိုင်လေးတင်ပေးလိုက်မယ်เนาะဟုတ်ဟုတ်ချုံမှုပဲထပ်ပြီးတော့မဟုတ်ပါနဲ့အကိုကိုချင်းစားပါတယ်ကျွန်တော်လည်းတကယ်ခံစားရပါတယ်လမ်းမှာလည်းကလေတကယ်ညီမတွေးလာတာဒီဒါဆိုရင်ညီမရဲ့ဒါဟိုဝန်ထမ်းလေးပေါ့เนาะသူတို့ training center ကိုရဲ့သူတို့တော့မလိုက်ခိုင်းဘူးသူတို့တခုခုဟိုပြောမှဆိုမှရှိရင်အဆင်မပြေဘူးနော်ဝေးရနေပဲကြည့်ကောင်းမှာသူတို့အဲ့အမသာဖတ်ပြီးသူတို့ငိုလာအောင်မှာကြည့်အောင်ဆိုတော့ငါတော့မှအကို့ကိုပြောအရင်ပြုံးပြရမှာလားဟိုဘုံဝမ်းနေတဲ့မျက်နှာနဲ့တွားရမှာလားဆိုတော့ငါတော့ဝေခွဲမရဘူးအဲ့ဒါကြောင့်မလို့ဝေးဝေးရနေပဲကြည့်ဟိုဘလို့ဥပမာညီမတို့ဒီနေ့ online ရှင်မှာပို့ခဲ့တာကိုရတကယ်ဆိုရင်ဟို subscribe ကဘာမှမနေဘူးကိုရထောင်ကျော်ပါရင်ဆိုတော့ဒီလိုမျိုးတစ်ခါမှလည်းမကြုံဘူးဆိုတော့ဒါလုံးဝ first time နောက်ထပ်လည်းနောက်ထပ်ဘလို့မှမပိုးရတော့ဘူးဒီလိုမျိုးမပိုးပြရစေနဲ့လို့တကယ်ဆူတောင်းမိရဒီလို surprise ကြီးကိုလည်းဘာလို့ဆိုတော့ချစ်တဲ့သူတိုင်းကိုတကယ်စုံတွေ့ပြီးညားစေခြင်းနဲ့အကိုရဲ့ဟိုလက်တွဲခိုင်မြဲစေခြင်းနဲ့ဒီလိုမျိုး surprise ကြီးကတော့တကယ်လက်ခံစားသူဟိုနောက်ထပ်ဟိုထပ်မပိုးပြခြင်းတော့ဒီလိုမျိုးဆိုရင်လေအဲကြောင့်နောက်ထပ်တော့မလာပါနဲ့တော့လို့နောက်ထပ်လည်းမရှိပါစေနဲ့တော့လို့ဆူတောင်းတယ်ဒီနေရာနေပြီးတော့ဆိုညီမတို့ဘက်လည်းအရန်ခံစားရတယ်ပေါ့နော်ညီမတို့တော့ဒီလောက်ဖြစ်နေရဲ့ဒီအမှားစာလေးဖတ်ယုံနေနော်ဒီအကြောင်းလေးသိယုံနေဒီလောက်ခံစားရတယ်ဆိုရင်တကယ်ကာယကရှင်နေပြီးတော့တော်မလေးရဲ့မိပါရေးညီကောင်မောင်နှမတွေဆွေမျိုးတွေအကိုကိုယ်တိုင်ချစ်ရသူဖြစ်တဲ့လူတယောက်နေနဲ့ဆိုဘယ်လောက်တော့ခံစားမလဲအစာပေါင်းထောက်ချီခံစားရမှာဆိုတော့နောက်ထပ်တော့ဒီလိုမျိုးတွေထပ်မပို့ပေးရစေနဲ့တော့လို့ဒီမှာစတောင်းပြခြင်းနဲ့အဲ့ဒီစတောင်းလေးနော်တခြားတော့ချစ်ကြတယ်ကြိုက်ကြတယ်တယောက်နဲ့တယောက်ကြည်လူကြတယ်ရွှေလက်တွဲမြဲကြတယ်ဒါမျိုးလေးတွေကိုပဲပို့ချင်ပါတယ်ဒီလို surprise ကြီးကတော့လုံးဝထပ်မပို့ပြရစေနဲ့ဒီ suit down လေးတော့ပြည့်ချင်တယ်လို့တကယ်ညီမတို့ဆိုပြီးပြည့်ညီမတို့ကကျတော့အကြောင်းရင်ညီမတို့အကူကဒီနေ့မှညီမတို့အမှားစာတွေဖတ်ကြတယ်ပို့မယ်လို့ဟာဒီလိုကြီးလားဆိုတော့ဘလူးတောင်ပြင်ဆင်သွားမှာလဲဆိုတော့ပို့ကတော့ဇဝေးဆိုတာဖြစ်တယ်အကူကတစ်ခါတလေဆိုဟိုပို့မယ်ဖုံးဖုံးတွေကိုပို့ရမလားဒီမိသားစုတွေကိုပို့ရမလားလူကြီးတွေနဲ့ဆက်ဆံမကလေးတွေနဲ့ဆက်ဆံမအကုန်ရတယ် ready ပဲအကူရဲ့ဆိုတော့ဒီလိုမျိုးကြတော့လေတကယ်ဘုကမယ်
ဘလို့ emotion နဲ့ပြပေးရမလဲတောင်မသိပဲနဲ့ဝေဝါးခဲ့ရတယ်အဲ့တော့ထမပူပြရခြင်းရဲ့လို့တောင်းမိပါရဲ့နော်ကျွန်တော်ဆိုလို့လည်းခုမှလည်းကြုံစီဟုတ်တယ်ကွအရန်လေးဟိုကမှတကယ်ဆိုခံစားမှုမသိတာဒါဘောအဲ့ဒါပြောတာကွယ်ဘေးလူကခံစားရတယ်ဆိုရင်တော့မှပဲအကိုတို့ဆိုရင်အစရထောင်ချီပို့ခံစားရမှာလေနော်ပြီးတော့တန်လာမယ်လို့ပြောထားတာလေလုံးလည်းမဆောက်ပါဘူးအဲနုံမဆက်ချင်တာဖြစ်လိမ့်မယ်အကိုခံစားမှာကိုသူမသိစေချင်ဘူးထင်ပါတကယ်တော့လေအမကြီးတို့တော့မှအခုဒီလိုပြောလာရဆိုတော့လေလုံးဝမတက်တာတဲ့အနေထားမှာပြောလာတာဖြစ်နေမယ်အခုမဟုတ်ရင်မကြီးတို့လည်းပြောချင်မှပြောလိုက်မှာအခုလေအခုပြောဖို့အိုက်တင်းမှာလို့ပဲညီမတို့ဘက်ကထပ်ပြောပြရစီအခုဘာလို့ပြောဒီကိစ္စနဲ့ပတ်သက်ပြီးတော့ခံစားပါငိုကြွေးပါဒါမှမအခုဘွားကြီးတို့လုံးဝရေစုံတော့မပြောဖြစ်လိုက်ပါနဲ့လို့နော်ဟိုဟောမှာပြောစရာလေးခဏလေးပဲဖြစ်ဖြစ်ပြောရပါသေးနော်ပြောရတဲ့စကားရဲ့ကြောင့်လို့အဲ့လိုအပြန်ဖြစ်နေတာပေါ့ဉာဏ်ဟောဝဖြစ်တာအဲ့သူပြောခဲ့တဲ့အဲ့ဒီ screen shot ကိုပြန်ဖတ်တယ်။ဒါကသူပြောခဲ့တာကဇာယအစည်းအရာစာသူကိုယ်တိုင်ရောင်းဝယ်တယ်ပေါ့။ဟိုရောင်းမင်းကလေးပဲပြင်ပစ်ရှင်ပေါ့။အရင်ကဟိုပါတယ်။ဘယ်သွားသွားပါတယ်လို့ကျွန်တော် video file ပို့တယ်။ချီယိုကျွန်တော်ဆိုင်ရောင်းလာဆိုတော့ဆီလီပြန်လာရင်နဲ့ကိုကိုမရောင်းခိုင်းတော့ဘူးတဲ့။ဆီလီကိုယ်တိုင်ရောင်းပေးမှာတဲ့။တောင်မလေးတွေဈေးလာဝယ်မရောင်းရဘူးတော့။မေးလို့ဖေးလို့ဆိုနေမနေ့မှာပဲနော်ဒါပြောမေးလို့ဟောသူလည်းအရန်ဟိုဟာဖြစ်တာကိုစိတ်မကောင်းကြတော့ဆစ်ဆရာလေးကျွန်တော်လည်းသူရအယူလေးအယူကျွန်တော်ပဲကောင်မလေးဥမာမကြိုက်တော့ဘူးတဲ့လူပြိုကြီးလုံးမယ်ကွာတဲ့ဟုတ်ပြီလားမရောနော်အယူကြီးတခြားတယောက်နဲ့ပြောနေရမြင်ချင်းနဲ့တဲ့သူတို့ကြံပါလေရှိနေတော့လီလီနဲ့တူတူပြောတဲ့ဒါကြီးကလုံးဝအယူသူ့အကြောင်းသူကြည့်ရဗျာကျွန်တော်အများအားဖြင့်အားနဲ့ကျွန်တော်အများအားသူ့အားမငယ်အောင်ဆိုတော့အများအားသူ့ပြောအောင်သူ့ဟိုဖြစ်နေပေါ့ဟိုပြောအောင်လေဒါသိုံတက်နေသိုံတက်ခဲ့ပြန်လာတဲ့အချိန်အဲ့ဒါလည်းရှင်းရှင်းပါလို့အတူမှမစက်ခါဟိုမှာစေးပြုဖို့အတွက်အာပြေရအောင်သူ့အကြောင်းသူဖြစ်ပြန်လို့ဟောအထက်ဘကကိုပြောရအများကြီးဟိုသူလည်းသူ့အခြေအနေကိုလည်းတိုးဝါတယ်ဝင်လာရတာမပြောရသူ့အကြောင်းသူပြည့်တယ်ဗျာကျွန်တော်လည်းကိုကိုခံစားရတာပေါ့အကြောင်းတူပြီးလက်ခံပြီးတော့မှသူ့ကိုချက်စကားဆူခဲ့ရလीစကားဆူခဲ့ပြီးတော့မှအဲဆေးရောဆေးရောနောက်ဆုံးဒါနောက်ဆုံးเนาะနောက်ဆုံးဆေးရကြက်တက်တယ်ပြတာမကြီးပြလို့ပြတယ်နေမလို့ဆိုတော့မသိဘူးတက်ရှူမွားလို့လည်းဆေးရောဆေးရောဆင်ပြီးလည်းရတော့ပဲကြာသေးတယ်စပိုက်စီလေးစားခြင်းလို့ဆိုပြီးတော့သူသွားပြီးတော့မှပြလိုက်တာเนาะခဏစားလေးမစားဆိုင်စားလိုက်တာအဲ့ဒါကလည်းအရင်အခံရှိတယ်ဆိုင်အနာရှိမှာပေါ့အားနဲ့ပထမတစ်ခါအဆိုင်လေးကိုဦးတက်လည်းခွဲပြီးတော့ခွဲပြီးတော့မှအဲ့ခေါင်းကဟိုမှာလူအမိုင်လည်းဆိုင်ဆင်းရဆိုင်ခွဲလာဆိုတော့အဲ့ရငန့်နေပါလေဟိုခေါင်းကိုက်တဲ့ဝင်လာဒီကိုလေးကသူကဟဲ့ဒီဇိုင်နာဆိုတော့ကြားတယ်ဒီညက်ဆိုင်ဆိုဟဲ့ဒီဇိုင်နာတွေကဇပင်လေးလည်းခဏခဏလုတ်တယ်နော်နှောင်းနှောင်းလုတ်တော့စိုးစေးတွေပါလေနော်အငန့်လို့ပါတယ်ပြီးတော့သူတို့ဟိုမှာကြတော့ဗျာဟိုဘယ်လိုပြောရမလဲကစတမာကတော့ဟာဟိုအတယောက်ဆိုတယောက်ပဲတလက်ကင်ပဲတော့တလက်ကင်ပဲအာသမင်းဆိုင်ရဲ့လိုက်နားတော့ဆိုင်ပါတယ်အဲ့လိုအဲ့လိုမျိုးဖြစ်တော့ပါဟုတ်ကဲ့ပါဆိုတော့ဒါပြောညီမတို့အခုလိုလက်ခံပြီးတော့ဖြည့်ချပေးရတဲ့အတွက်ကျေးဇူးတင်ပါတယ်အခါအခုဘွားမှာပြောရရင်အမအတွက်နဲ့ခင်ဗျားဦးဆုံးနဲ့နောက်ဆုံးအမတရားလေးညီမတို့တင်ပါတယ်ဆိုတော့တက်မိုးထားပြီးတော့ညီမတို့ဒီဗီဒီယိုလေးကိုတက်မိုးထားပြီးတော့အတစ်ဖြတ်ပေးပြီးတော့တင်ပေးလိုက်ပါမယ်ဆိုကျေးဇူးအများကြီးတင်ပါတယ်ဆိုတော့စိတ်ကမကြဘဲနဲ့ရှေ့ဆက်ခွားရအများကြီးတို့ပါစေလို့လည်းကျွန်တော်တို့ကဆုတောင်းပေးပါတော့เนาะကျေးဇူးအများကြီးတင်ပါတယ်ဆိုတော့ပြန်ရှိပါ ဒါကိတ်လေးပါ ဘယ်ပြန်ဘယ်ပြန်